အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်တို့ဒီဒေါ်လာရေးမှာရေမျောကန်းနေဖြစ်နေတဲ့ဒီရိုဟင်ဂျာအရေးကိုနော်ရေမျောကန်းနေဖြစ်နေတဲ့ရိုဟင်ဂျာအရေးကိုလိုင်းဆွဲတင်ပြီးတော့ NUG အစိုးရကနေပြီးတော့သက်ဆိုင်ရာဝန်ကြီးတွေခန့်ထားတဲ့ပြဿနာနောက်တစ်ချက်ဒေါ်စင်မောင်တို့အင်ဂျီရိုကိုခေါ်ပြီးတော့ဂျိုးပိုင်နဲ့ပေးတွေ့မယ်ဆိုပြီးတော့ရိုဟင်ဂျာ၃ယောက်ပေါ့ဗျာယောက်ျားလေး၂ယောက်နဲ့မိန်းကလေး၁ယောက်ခေါ်သွားတဲ့ပြဿနာအဲ့ပြီးတော့ဂျိုးပိုင်နဲ့စကားမပြောခဲ့ရဘူးအဓိကတော့တို့ကတဲချက်ကတော့ဗာလဲဆိုတော့ OIC နိုင်ငံတွေကနေပြီးတော့အကူအညီပံ့ပိုးမှုများများဆန်းဆန်းများများဆဆရရမယ်ဆိုတဲ့ပုံစံမျိုးနဲ့လုပ်သွားတာအဲ့တော့ရိုဟင်ဂျာတွေလက်ခံရတယ်တကယ်ပြောတဲ့ဒီဘင်္ဂလားဒေ့ရေးပေါ့ဗျာဘင်္ဂလားဒေ့မှာဖြစ်ပေါ်နေတဲ့လူကြီးပေါက်ဖွားမှုအဲတိုးပါနှုံပေါ့ဒါကိုလည်းကျွန်တော်တို့ကတော့မတင်ခါဘူးဆိုတာကစောနာဆိုလိုချင်တာကကျွန်တော်တို့ဒီအရှိတောင်အာရှနိုင်ငံကြီးအရန်ဟိုဘာသာရေးဘက်ကိုဇန်းပေးတဲ့နိုင်ငံမဟုတ်ပါဘူးဘာသာရေးကိုအစွန်းရောက်တဲ့နိုင်ငံတွေမဟုတ်ပါဘူးဘာသာရေးကိုအစွန်းရောက်အောင်လုပ်တဲ့လူတွေကြောက်တာလေဘာသာရေးကအစွန်းရောက်တဲ့ပုံစံမျိုးဖြစ်တာယနေ့ကာလကျွန်တော်တို့စစ်အုပ်စုကိုပြန်ကြည့်ကြရပါစို့စေအုပ်စုကိုပြန်ကြည့်ကြပါစို့ဆိုလို့ရှိရင်ကျွန်တော်တို့ဥနေဝင်လက်ထက်1982ခုနှစ်ဟင်းသာမင်းစစ်စင်ရေးဆိုတာပြုလုပ်ခဲ့တယ်အဲ့ဒီအချိန်ကဗမာပြည်ကွန်မြူနစ်ပါတီအားကောင်းနေတဲ့အချိန်အဲမူဂျာဟင်တပုံလို့ပြောတယ်ဆောရရိုဟင်ဂျာပေါ့ဗျာအဲအဲ့ဒီလူတွေကအဲပူပေါင်းခဲ့တဲ့အပေါ်မှာရခိုင်နေအင်အားကြီးထွားလာမှကြောက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့နိုင်ငံမှာကအတွေးခေါ်ပညာရေးเนาะအတွေးခေါ်ပညာရေးနှိပ်ပါနေတဲ့အခါကျတော့ပြည်သူလူထုမှာကအဲဝမ်းရွေးထွက်လွမ်းရေးထက်ဝမ်းရေးကပိုခတ်နေတယ်အခုဒီနေ့ကာလပိုဆိုးတာပေါ့ဗျာနော်အဖက်ဖက်ကကုန်စင်းလုံးအစမတန်ကြီးမှုတွေအဲဆောမပြောလို့အာနာမတရားချုပ်ကင်ထားပြီးတော့အဲသူတို့လူရာဆွဲဥပဒေတွေပြဋ္ဌာန်းထားတယ်အဲဟိုတနေ့ကကျော်မျိုးမင်းရဲ့နော်ဒီစကားဆလော်ဘီကျော်မျိုးမင်းရဲ့အကောင့်မှာဗာတွေ့ရလဲဆိုတော့ PDF တွေကရရဆက်ဆက်တက်ဖြတ်နေတဲ့အပုံရိပ်တွေကိုပြန်တင်တယ်ဒါ2022ခုနှစ်ကဖြစ်ပေါ်ခဲ့တဲ့အခြေအနေပေါ့ကျွန်တော်တို့ဒီအာဂျီဒီနာကနေပြီးတော့တရားဆွဲဆိုမဲ့ကိစ္စကစကားဆဘက်ကိုဖရက်ရှာပါလာပြီအဲ့ဒါကအဓိကဗာလဲဆိုတော့မွေးစည်းဝါပြဿနာနဲ့ဆက်နွယ်တဲ့ဟာမျိုးအဲလက်နက်မှောက်ကူမှုနဲ့ဆက်နွယ်တဲ့ဟာမျိုးအဲ့ဒါတွေအချက်လက်ရှိပြီးသားဖြစ်တယ်တစ်ချက်အဲနောက်တစ်ချက်ကျွန်တော်တို့ NUG အစိုးရဘက်ကိုပြန်ကြည့်မယ်ဆိုရင်အဲကျွန်တော်တို့တွေကလူမျိုးလုံးတက်ဖြတ်မှုလို့အဲပြောတဲ့နေရာမှာဂျီနိုဆိုက်ကိုကျူးလွန်တဲ့ဟာတွေကနှစ်ဖက်လုံးမှာရှိနေတယ်အဲ့ဒါကလည်းစကားဆသိနေတယ်သိနေတဲ့တော့လို့နှစ်ဖက်လုံးကလည်းကင်တန်းထားတာတွေရှိပါတယ်အဲ့တော့နိုင်ငံတကာကိုကျွန်တော်အများအားပြောတယ်အစိုးရနှစ်ဖက်ဖြစ်နေတယ်အဲ့အစိုးရနှစ်ဖက်လုံးနိုင်ငံတကာကအားမလို့အားမရနဲ့အစိုးရအစ်တရက်ပေါ်လာအောင်စုပေါင်းညီညာတဲ့အစိုးရအစ်တရက်ပေါ်လာအောင်သူတို့ညှော်နေကြတယ်ဒါမှသာလေကျွန်တော်တို့ကထိရောက်တဲ့အကူအညီတွေရမှာဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ကအများနဲ့အမုန်းခံတဲ့တော်လန်ရေးပေါ်မှာယုံယုံကြည်ကြည်လုပ်နေတဲ့လူတွေအားပြတ်အားငယ်မှုမရှိအောင်ကျွန်တော်တို့တိုင်းရင်းသား EAU EAO တွေနဲ့ကျွန်တော်တို့ကအတက်နိုင်ဆုံးတိုင်ပင်ဆွေးနွေးပြီးတော့ကျွန်တော်တို့ရဲ့ generation series set တွေသူတို့လိုချင်တဲ့အမှန်တရားတွေကိုကျွန်တော်တို့ကပုံမှန်လင်းချပြနေတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘာလို့တွားကျင်တာလဲဆိုတော့ကျွန်တော်တို့ကညီညွတ်ရေးတပ်ပေါင်းစုကိုတွားကျင်တယ်။အဲလုံနေတကိုင်းနေတာလေတချို့ဟာတွေခြားပြလို့မရတဲ့အခြေအနေတွေမှာလည်းကျွန်တော်တို့မှာရှိတယ်။ကျွန်တော်တို့နိုင်ငံမှာကလူမျိုးရေးအစွန်းရောက်တယ်ဆိုတဲ့နေရာမှာနိုင်ငံရေးအစွန်းရောက်တဲ့လူပုဂ္ဂိုလ်တွေရောက်ပို့ပြီးတော့ခက်ခဲနေတယ်။ယနေ့ကာလစစ်ကောင်စီကစစ်ရှုံးသေးတာမဟုတ်ဘူး။ဒါကိုနားလည်ထားဖို့လိုတယ်။စစ်ရှုံးမယ်ဆိုတဲ့အခြေအနေကိုမြင်ပြီးဆိုရင်ကျွန်တော်တို့ကချင်ပြည်နယ်မှာဆိုမြကြီးနားမြို့ကြီးကို KIA ကတိမ့်နိုင်ပြီဆိုလို့ရှိရင်ဒါမဲအောင်လိုင်းစစ်ရှုံးတာကချင်ကို။ဟုတ်ပြီကရင်ပြည်နယ်မှာဖန်အမျိုးပေါ့ဗျာဖန်အမျိုးကြီးကိုစစ်ရှုံးသွားပြီဆိုလို့ရှိရင်အဲဆောနောကပြောသလိုဖန်အမျိုးကြီးလုံးဝထိမ့်သိမ်းနိုင်ပြီကျွန်တော်တို့ကရာသွားပြီတခြားသောမြို့တွေပေါ့နော်အဲခရိုင်နေရှိတယ်အဲ့ခရိုင်တွေရောမြို့ကြီးတွေကသိမ့်ပိုက်နိုင်တယ်ဆိုရင်တော့မင်းအောင်နိုင်စစ်ရှုံးတဲ့အဲ့ဒေသကိုဒေသတစ်ခုကိုစစ်ရှုံးသွားတာနဲ့ကျွန်တော်တို့ကစစ်ပွဲကိုနိုင်တာမဟုတ်ဘူးဆိုတာကိုတော့မိဘပြည်သူတွေသိဖို့လိုတယ်သူတို့ကအလှခံကောင်းအောင်အဲသူတို့ကအကြေညာကောင်းအောင်သူတို့လုပ်မှာပဲအဲဒါအပေါ်မှာလည်းကျွန်တော်တို့ကတော့သဘောထားကြည့်ပြီးတယ်တို့ပဲအဲကလင်ကကြည့်ကြနေတယ်လူလေကြမယ်ဆိုတာတော့သိတယ်မလိမ်ဘူးဆိုရင်တော့လူလေကြမယ်ဆိုတာနိုင်ငံရေးရလူလေကြမယ်ဆိုတာကျွန်တော်တို့သိတယ်အဲ့တော့ Ranger ပြိပခါကိုပြန်ကြည့်ကြည့်နော်ရခိုင်ဒီမှာအရန်လောက်ကကြိုင်ခက်ခဲနေတဲ့အခြေအနေမျိုးအဲ့တော့ကျွန်တော်တို့ပြောချင်တာကခင်ဗျားတို့ Ranger ရေးလို့ပတ်စံရာတိုင်းပြောတဲ့ကိစ္စကိုကျွန်တော်တို့ကမှတ်တမ်းနေရှိပါတယ်ကျွန်တော်တို့ကရဟန်းပြောနေတာမဟုတ်ပါဘူးနော်အဲ့တော့တခုထပ်ပြောပြမယ်ခင်ဗျားတို့လုပ်တဲ့ပြိပခါကအဲ့ဒီဘူးသီးတော်မောင်တော်မှာရှိနေတဲ့ရခိုင်တွေရောတန်တွဲမှာရှိနေတဲ့ဘောမာတွေရောစောက်ပြဿနာတက်နေမယ်နော်အဲ့တော့ကျွန်တော်တို့ကတိုက်ပွဲတွေပေါ်ဆောင်နေတယ်တော်လန်ရေးတွေလုပ်နေတယ်အောင်မြင်မှုတွေရနေတယ်ဆိုပေမဲ့ကျွန်တော်တို့က50-50မသွားသေးတဲ့အခြေအနေမျိုးပါအဲ့တော့ပြည်နယ်တွေမှာသူရှုံးသွားရင်တော့မှမရောက်နိုင်အောင်အပေးယူတစ်ခုလုပ်လိုက်မယ်အဲ့ဒါဘာလဲဆိုတော့အဓိကကြားတဲ့မြို့ကြီးတွေပေါ့မြကြီးနားလို့မြို့မျိုးမှာဆိုရင် तू ကဆက်ဆံရေးရုံးတွေတည်ထောင်ဖို့အတွက်ညှိနှိုင်းဆောင်ရွက်မှုတွေအကောက်ခွန်တွေအစဥပဒေတွေအစ तू ကပြင်ဆင်ဖြည့်ဆွက်ပြီးတော့လိုအပ်တဲ့ပုံစံမျိုးကိုဆွဲသွားနိုင်တဲ့အခြေအနေမျိုးကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်တို့ရန်သူဘက်မှာတော့စနစ်တကျပြင်ဆင်ထားပြီးပြီ။အဲ့ဒါဘာလဲဆိုတော့အဓိကဖြစ်တဲ့မြကြီးနားမျိုးကိုသူတို့ကြနိုင်မယ်ဆိုလို့ရှိရင်သူတို့ကအကူအညီပေါ့နိုင်ငံသားရဲ့အကူအညီတွေနဲ့ယူပြီးတော့အဲသူတို့ကတိုင်းရင်းသားတွေနဲ့ညှိနှိုင်းဆောင်ရွက်မှုကိုတိတိကျကျလုပ်လိမ့်မယ်။အဲ့တော့သူတို့ကနောက်ဆုံးအချိန်တွေမျိုးမှာသူတို့ပြည်နယ်လွတ်မြောက်သွားတယ်ဆိုရင်တော့မှအောက်လုံးသုံးပြီးတော့အချိန်တွေတရက်ကိုပေါ့နိုင်ငံကဖိအားနဲ့ဆက်ဆံရေးရုံတိဆောက်ရေးကာလမှာအဲဆောနာပြောသူဆုပ်ပေးလို့မရဘူးဆိုတဲ့ပုံစံမျိုးကိုလုပ်ကိုလုပ်လိမ့်မယ်။ဒါကကျွန်တော်တို့ဘက်ကတွတ်ထားပြီးသားကိစ္စတခုပေါ့။အဲ့တော့ကျွန်တော်တို့ဒီယနေ့ပြန်စဉ်းစားကြမယ်ဆိုရင် NUG အစိုးရကဘာလို့ကြဆုံးသွားလဲမယိုးသားလို့ပါ
တိုင်းရင်းသားတွေကကျွန်တော်တို့ဖေဖော်ဝါရီလ၁ရက်နေ့မှာအာဏာသိမ်းပြီးတဲ့အချိန်မှာအဲဘယ်တိုင်းရင်းသားဆိုတာတော့ကျွန်တော်တို့ကမပြောတော့ပါဘူးအဲတိုင်းရင်းသားအရာကြီးအရေးကြီးတွေရှိတယ်နိုင်ငံရေးအစုအဖွဲ့တွေအားလုံးကလှမ်းခေါ်တယ်ကဲဥအောင်ကြီးညိုတို့ဆွေးနွေးကြရအောင်ဆိုတော့ဆွေးနွေးကြမယ်ဆိုတော့သူတို့ကအနိုင်ရလွတ်တော်ကိုယ်စားလဲဆွေးနွေးစရာမလိုလွတ်မြောက်ဒေသကိုလာကြပါဒီမှာတော်လိုင်းနိုင်ငံရေးကူပေါင်းဆောင်ရွက်ဖို့လုပ်ကြပါလို့ပြောတဲ့အခါမှာအဲ့ဒီအချိန်မှာဆန္ဒပြတဲ့အားကဖေဖော်ဝါရီလ28ရက်နေ့ထိကိုတော်တော်အားကောင်းနေတယ်ဖေဖော်ဝါရီလ23ရက်နေ့မှာစပြီးတော့ပြစ်ခတ်မှုတွေစတယ်နော်စတဲ့အချိန်မှာကျွန်တော်တို့မန္တလေးမှာစတယ်မန္တလေးမှာစပြီးတော့မန္တလေးပြီးသွားတဲ့အခါကျတော့နေပြည်တော်မှာတခါတည်းပြစ်တက်တယ်အဲ့တော့ကျွန်တော်တို့ကပြောချင်တာအဲမြတ်တော်သက်ခံအရင်ဆုံးပြစ်တက်ခံရတယ်ပေါ့နော်ပြီးတော့မန္တလေးမှာထပ်ပြစ်တက်တယ်ပြီးတော့ကျွန်တော်တို့အဲလှိုင်သာယာမစခင်မှာကျွန်တော်တို့တောင်တကုံမှာပြစ်သွားတာ18ရောက်ပါနော်မိဘပြည်သူညီကိုမောင်တို့ကပြည်သူလူထုဘာမှမဆိုင်တဲ့ပြည်သူလူထုတွေအကြမ်းဖက်ပြစ်တက်ခံရတယ်ဒါဒီမှာလည်းကျွန်တော်တို့မှာမှတ်တမ်းတွေရှိပြီးသားပါအဲနောက်ပြီးတော့ကျွန်တော်တို့ဒီလောက်ဘကိုးမှာစဖြစ်တယ်ပေါ့တော့အစာရှိတပြည့်ပေါ့အစာဖြစ်လာတဲ့အချိန်မျိုးမှာသူတို့ကမဖြစ်မနေထွက်ရအောင်မယ်ဆိုလို့တော့တိုင်းရင်းသားဒေသတွေလာကြတယ်ဆွေးနွေးကြတယ်ဆွေးနွေးကြတဲ့အချိန်မှာလည်းဒီဆန္ဒပြတဲ့အားကကောင်းလာလို့ကောင်းလာလို့ ਨੇ သူတို့ NLD ပါတီအချင်းချင်းတောင်မှဆန္ဒပြခွင့်မရှိဘူး NLD ပါတီရင်ထိုးထိုးပိုင်ခွင့်မရှိဘူးအဲ့တော့နောက်ပိုင်းကျတော့မှတော်လည်းအားကောင်းလာတယ်ပြည်သူလူထုတစ်ရက်လုံးပါလာတော့မှတိုင်းပြည်လုံးကမကြောက်တော့မှသူတို့ကနောက်ပိုင်းမှထွက်လာတာပါဒါတွေကလည်းမှတ်တမ်းတွေရှိပြီးသားပါအဲ့တော့ကျွန်တော်တို့ကပြောချင်တာပါလဲဆိုတော့ကျွန်တော်အများနဲ့ပြောခဲ့တယ်ဘာသာရေး၄ခုနဲ့အဲဦးစားပေးပြီးတော့ဆန္ဒပြပါတိုင်းသားစီလုံးညီညွတ်မှုနဲ့အားလုံးပူးတွဲပြီးဆန္ဒပြကြပါလို့ကျွန်တော်အများနဲ့ပြောခဲ့တယ်ဘာကြောင့်ဒီစကားကိုပြောရလဲဆိုတော့ရန်သူမှာလှည့်ကွက်တွေကျွန်တော်တို့ကြိုးမြင်တယ်အခုကျွန်တော်ပြောခဲ့သလိုပဲမကြခင်မြကြီးနာမျိုးကြီးကြာခံနေပြီဆိုရင်မင်းအောင်လာညှိကိုညှိရလိမ့်မယ်ကချင်နဲ့တီးကြညှိကိုညှိရလိမ့်မယ်အဲ့ကြလို့ရှိရင်တရုတ်ပါလာမယ်အိန္ဒိယပါလာမယ်ဂျပန်ပါလာမယ်ကျွန်တော်တို့ကသူတို့ရဲ့အကွက်တွေကိုသိပြီးသားတရုတ်ရဲ့ဆက်ဆံရေးရုံးကနေပြီးတော့မှအခုဖွင့်လာတယ်လို့ကျွန်တော်ပြောတယ်တရုတ်တန်ရုံးကတော့ရန်ကုန်မှာရှိတာဒါပေမဲ့တရုတ်ကမြန်မာနိုင်ငံကိုအထူးအလေးပေးဖို့အတွက်ကိုအမေရိကန်နဲ့အကွစ်မန်ယူလာပြီးသားပါเนาะအဲ့တော့ကျွန်တော်တို့ယနေ့သွားနေတဲ့ဒေါ်လာရေးကျွန်တော်တို့လူငယ်တွေအသက်တွေကိုနှမျောတယ်တံပိုးထားတယ်ကိုချင်းစားတယ်ကိုညီကိုမတော်ကသားသမီးတွေလို့ကိုရဲ့ရဲဘော်တွေလို့တံပိုးထားတဲ့အတွက်မို့လို့ကျွန်တော်တို့ကအမိုက်ခံအမုန်းခံပြီးတော့ပြည်သူလူထုအမြင်မှန်ရလာအောင်ကျွန်တော်တို့ကပြောရတာတိုင်းရင်းသားဒေသတွေလွတ်မြောက်သွားတော့မှတိုင်းရင်းသားဒေသတွေလွတ်မြောက်တော့မှကျွန်တော်တို့ကတခြားသောဗမာပိုင်းတွေကိုကျွန်တော်တို့ကတိဆောက်ရတော့မှာတော်လိုင်းရအစကဖြစ်သွားပြီတော်လိုင်းရအခုမှအစကဖြစ်သွားပြီအဲ့တော့ဆွမ်းတော့ပြောသလိုပေါ့ဒါကတော့မဆန်းဘူးဗျဒါကတော့မဆန်းဘူးဆိုလိုချင်တာကလူတစ်ယောက်ကအဲသူ့ရဲ့ဟိုပေါ့အမားတစ်ခုကိုထောက်ပြလာတော့မယ်ဆိုလို့ရှိရင်ဒါကတော့ဟိုဆွမ်းတော့ပြောသလိုတေးကြတယ်အဲ့လူကဟိုသူ့ကိုသူမလုံတာပဲအခုပြောလာပြန်ပြီအချိန်တစ်နှစ်ပဲပေးပါတနစ်ထပ်ပေးပါကျွန်တော်တို့အဲ့အချိန်တနစ်ထပ်ပေးတဲ့အချိန်မှာဘလောက်တောင်မှပေးဆက်ရအောင်မလဲလို့မေးချင်တယ်။နော်ဘလောက်တောင်ပေးဆက်ရအောင်မလဲလို့မေးချင်တယ်။နောက်တစ်ချက်ကျွန်တော်တို့တိုင်းရင်းသားဒေသတွေမှာရှိတယ် local PDF တွေရော PDF တွေရောနားလည်ထားဖို့တကူကတို့တွေပြည်တွင်းနဲ့လည်းပြန်ဝင်လို့မဖြစ်သေးဘူး။တို့မှအဆင်သင့်မဖြစ်သေးဘူး။တို့မှအဆင်သင့်မဖြစ်သေးဘူးဆိုတဲ့အချိန်မျိုးမှာတို့တွေကဘာလို့ဥတည်ရမလဲ။တိုင်းရင်းသားဒေသတွေမှာပြန်စုဖွဲ့ရမယ်။တိုင်းရင်းသားတွေနဲ့အတူတိုက်ပွဲဝင်ရမယ်။ပြီးရင်အဲ့ဒီအမှတဆင့်တို့တွေကကော်မတီတွေ network တွေဖွဲ့ပြီးတော့မှခရိုင်လိုက်ညွန့်နေလိုက်ဖွဲ့ပြီးတော့မှတို့တွေကအစိုးရတရက်ဆိုတာထက်ကိုညီညွတ်ရေးတိဆောက်မှုကိုအရင်ဆုံးလုပ်ရမယ်။အဲ့ဒီမှာညီညွတ်တိဆောက်ပြီးတော့တော်လန်ရေးအားကောင်းလာပြီဆိုနိုင်ငံရေးဘက်ကိုသွားတဲ့လူကတစ်ဖက်တော်လန်ရေးကိုတကယ်လုပ်နေတဲ့လူတွေကတစ်ဖက်အဲ့လိုကျွန်တော်တို့ကလက်တွဲညီညီသွားရမှာသူတို့ပြောသလိုလက်တွဲညီညီဆောင်ရွက်ကြမယ်တူတာတွေကိုအရင်လုပ်မတူတာတွေကိုဘေးပယ်တူတာတွေကိုအရင်လုပ်စစ်အုပ်စုကိုအရင်တိုက်ဆိုတဲ့ဟာကျန်တဲ့ကိစ္စနောက်မှရှင်းမယ်ဆိုတာအဲ့ဒါကလေလူမိုက်တစ်ယောက်ကမုံဆိုးမှပြစ်ဒစာအိမ်မှာမုံဆိုးမှနော်မုံဆိုးမှပြစ်ဒစာအိမ်မှာလူမိုက်တစ်ယောက်ကအုပ်စုဖွဲ့ပြီးတော့ငါတို့အရင်ဝင်မယ်နောက်မှပတ်စံရှင်းမယ်ဆိုတဲ့ပုံစံမျိုးပါလာတဲ့ပတ်စံနဲ့မလောက်မငါနဲ့နော်လှုပ်ချင်တိုင်းလှုပ်ဖြစ်ချင်တိုင်းဖြစ်သွားပြီးတော့မှရှင်းမယ်ဆိုတဲ့ကိစ္စကဒါနိုင်ကျင်တာဗျတည်တည်နဲ့အနိုင်ကျင်တာအဲ့တော့ကျွန်တော်တို့တိုင်းရင်းသားဒေသတွေမှာကျွန်တော်တို့ကအားလုံးလက်ခံရတယ်အားလုံးလမ်းဖွင့်ပေးတာလေ၃နှစ်ပြည့်သွားပြီဘာမှမဖြစ်လာဘူးအခုဂျာကာလာအစိုးရနော်အသွင်ကူးပြောင်းရေးကာလာအစိုးရဆိုပြီးတော့အတန်ကောင်းခင်လာတယ်မဖြစ်လာတော့ဘူးတည်ကြတယ်မဖြစ်လာဘူးမဖြစ်လာဘူးဆိုတာက NUG ဝင်ကြီးတွေကိုယ်တိုင်ကနိုင်ငံခြားမှာတစ်နှစ်တစ်လဟိုနှစ်ကြိမ်လောက်မီတင်တွေလုပ်တယ်အဲကျွန်တော် organize တွေလုပ်တယ်သူတို့ organize လုပ်တဲ့အချိန်မှာလဲစောက်တလဲစကားတွေပြောသွားတယ်စောက်သုံးမကြတဲ့ပုံစံတွေပြောပြတယ်ဒါကပြည်သူလူထုကိုအဲတိုင်းပြည်ကိုချစ်တာမဟုတ်ဘူးပြည်ပမှာနေပြီးတော့ပြောချင်တာပြောလုပ်ချင်တာလုပ်တယ်ပြည်ပမှာပြောတော့လဲတိုင်းပြည်ပေါ်မှာစေတနာမပါဘူးသူတို့ရဲ့အတန်ဖိုင် record တွေအဲသူတို့ရဲ့ရုပ်တံတွေအခုတဖြည်းဖြည်းနဲ့ထွက်လာပါပြီအဲ့တော့ကျွန်တော်တို့ကဘာလို့သွားချင်တာလဲဆိုတော့လူငယ်တွေအနေနဲ့သတိထားကြီးကြီးထားဖို့တော့ပြောမှာနောက်တစ်ချက်ကျွန်တော်တို့တောင်ပိုင်းကိစ္စနဲ့ပတ်သက်ပြီးတော့အထင်သေးအမြင်သေးနဲ့ပြောချင်တာပြောဆိုချင်တာဆိုတဲ့လူတွေလည်းသတိထားပါကျွန်တော်တင်ထားပေးပြီနော်ကျွန်တော်တို့တော့ပဲသတိပေးမယ်။အဲဖြစ်လာတဲ့အကျိုးဆက်နောက်မှလာပြီးတော့အဲချော်လွဲရောထိုင်ပုံစံမျိုးလည်းလုပ်ရင်တော့သတိထား။အဲတော့ဆောနောကပြောချင်တာကဘာလဲဆိုတော့ဆဲတဲ့ကောင်တွေလည်းပါရင်ပါပဲ။မရိုင်းတဲ့ကောင်တွေလည်းပါရင်ပါပဲ။လူတစ်ယောက်က
ဆောင်းလာပြောလို့အမှန်တရားမပြောလို့ဆဲကျင်ဆဲမဲ့ဖောက်ထုတ်ရင်ထုတ်မယ် report ထုတ်ရင်ထုတ်မယ်ပေါ့ဗျာဒါကတော့တို့ရဲ့အလုပ်ပဲကျွန်တော်တို့ကပြောစရာကြီးဆက်ပြောမယ်ကိုလူတွေကလည်းပြန်မဆဲနဲ့အဲကိုလူတွေကလည်းဟိုဘယ်လိုပြောမလို့ပြန်မဆဲနဲ့ပြန်မပြောနဲ့အဲ့ဒီကောင်တွေကအစင်တန်းမရှိဘူးအစင်တန်းတော့မှတို့ကမုတ်ဆိုးမ6000ကျားတဲမှာအဲအမောင်ထဲကနေပြီးတော့မီးပြတ်နေတဲ့ရက်ကွက်မှာပေါ့မုတ်ဆိုးမ6000ကျားတဲမှာပြစ်စာခေါ်အိတ်ပြီးတော့လမ်းပေါ်ကစကားပိန်ပေါက်တာကိုတော်လိုင်းရေးစပြီဆိုပြီးလမ်းပေါ်တက်လာတဲ့ကောင်လေးကျွန်တော်တို့ကအထင်ဟုတ်မကြည့်တာတကယ်အထင်မကြည့်တာအဲ့လိုကောင်မျိုးတွေကျွန်တော်မှတ်တမ်းနေရှိတယ်ပြောခြင်းဟာပြောပါစေဆိုခြင်းဟာဆိုပါစေဆဲခြင်းဟာဆဲပါစေခွင့်လွှတ်တဲ့အားလုံးဒါမျိုးနဲ့မှတ်တမ်းတော့ထားလာတယ်တစ်ချိန်ကျရင်ရှင်းရလိမ့်မယ်မင်းကတောင်ရတဲတဲကဘာလုပ်နေတာလဲလို့မင်းကဘာကောင်လဲလို့ပြောတဲ့လူတွေကိုကြိုးစားပါတယ်အကုန်လုံးဒါပေမဲ့ဒီစောစောပြောလို့မှတ်တမ်းထားရတယ်မပူနဲ့မှတ်တမ်းထားရတယ်ဒီနိုင်ငံမှာလူဖြစ်ဖို့ဆိုလို့ရှိရင်လဲဖို့လိုတယ်နားလဲဖို့လိုတယ်တိဖို့လိုတယ်ဒါပေမဲ့အဲ့လိုလူလဲတွေကများလာတယ်ဆိုလို့ရှိရင်သူတို့ထက်တာတဲ့လူလဲတွေထပ်ပေါ်လာမှကြောက်တယ်ဘာလို့ဆိုတော့သူတို့ရှင်နိုင်တဲ့လူတွေကိုမထားဘူးဒါကသူတို့ရဲ့ငကူဗီဇပါတီထဲမှာနေခဲ့တဲ့ဟိုကအုပ်စုဖွဲ့ပြီးလူပွားဝါတဲ့ကောင်တွေကျွန်တော်တို့ကတိတယ်အခုခင်ဗျားတို့ကျွန်တော်ကိုအမျိုးမျိုးဖုံဖုံအီယိုနေမြေဒီမှာအဲဆွဆွဲပြီးတော့တောင်းဆိုတာလည်းတိတယ်ဒါလည်းကျွန်တော်တို့တချို့တွေကမပြောဘူးတချို့ကတော့လည်းပြောပြတယ်ကိုနေတော်ဒီလိုရှိတယ်စိတ်ချမ်းသာပါတယ်လို့ခင်ဗျားတို့နှစ်ဖက်လုံးများစကားစားဘက်ကလော်ဘီတွေကလည်းပြည်သူလူထုဝေဝါးဝါအောင်တော်လိုင်းအပေါ်စိတ်ပြတ်သွားအောင်အဲတကယ်လုံးနေတဲ့ PDF တွေ local PDF တွေကိုစိတ်ပြတ်သွားအောင်ဗီဒီယိုဖိုင်တွေမျိုးမျိုးတင်တယ်ရုပ်သံဖိုင်တွေမျိုးမျိုးတင်တယ်ပုံအဟောင်းများမသိအသစ်များမသိတင်တယ်အဲမိဒီလာပရိပခါတွေလည်းပါတယ်စောက်ပြတနာဟို2017 2019ကအဗီဒီယိုဖိုင်တွေလည်းပါတယ်ကျွန်တော်တို့ကသိတာပေါ့ဗျာကျွန်တော်တို့ကမှတ်တမ်းရှိတော့လိန်လို့မရဘူးဟိုတနေ့ရဆိုရှင်အဲဆိုတော့ PDF တစ်စိတ်တင်ခေါင်းဖြတ်ပြီးတော့လုတဲ့ဟာပေါ့နော်အဲ့ဒါကြီးကတကိုးပါဆိုပြီးတော့ဟန်မူရပြီးဘယင်လို့တို့ကကိုရဥပဒေလေးဘာလို့ဆိုစေအုပ်စုကလည်းတို့ကိုအဲ ICC ICJ ကိုမဖြစ်မနေသွားရတော့မှာအဲ့တော့ UNG အုပ်စုထဲမှာရှိနေတဲ့လူတွေကလည်း genocide ကိုကျူးလွန်နေတဲ့လူတွေရှိတယ်အဲ့တော့ဆိုတော့ပြောသူငါတို့လောက်ရကမှန်သလားမှားသလားဆိုတော့ပြန်စင်စားသူလုတ်လို့ငါလုတ်တယ်ဆိုတာအဲ့ဒါမင်းမဲစရိုက်ဆန်တာမင်းမဲစရိုက်ကဘယ်မှာမှဆန်လို့မရဘူး Geneva Convention ရှိတယ်ဒါတို့တခြားလိလာစစ်သုံးပန်းဥပဒေရစစ်သုံးပန်းကိုတုတ်တင်လို့မရဘူးဆောလာပြောတခိုးဆိုလို့ရှိရင်လေတခိုးရဲ့ဥပဒေရှိတယ်ဟာဒါဆိုရှင်ပြောစရာတွေကရှိလာတယ်ဝါဒေတာမှာဟာလူထုရှားမှာပေါ်တင်ပြစ်တက်လိုက်တယ်ဟာ MNDA ကတလောတော့ကလူရှိရကိုပေါ်တင်ပြစ်တက်လိုက်တယ်မျိုးသမီးပါပါတယ်နိုင်ငံတကာတော့မအုံဘူးငါတို့ကလည်းလှုပ်ချင်ရင်လှုပ်မယ်လို့မစင်စားတာနဲ့သူ့မှာသူ့ရဲ့ကိုပိုင်ပြတန်းခွင့်ကိုပိုင်ဥပဒေရှိတယ်နံပါတ်1တစ်ချက်အဲ့လိုတခိုးကြဘိုးမရင်းချင်းတဲ့ကောင်တွေဓညတိုက်တဲ့ကောင်တွေကိုတရုတ်နိုင်ငံကလက်မခံဘူးတရုတ်နိုင်ငံရဲ့ divestment ကိုယူလာပြီးတော့မှစောတော့ကပြောတယ်ဝါတို့စောတော့ပြောတယ်ဒီ MNDA ကိုကန့်လို့ပေါ့လောက်တာတရုတ်ရဲ့အတော်ဒီပါတယ်အဲ့ဒါကိုတေချာလေးလာကိုးသောင်းသားတွေရဲ့မင်းတို့ကောင်တွေလူလူလဲနားမလဲဘူးလူလူလဲမသိဘူးပြဿနာကဘာလဲဆိုတော့အာငါတို့ကသူများလို့ငါတို့လိုက်လို့တယ်အာသူများတော်လန်လို့ငါတို့တော်လန်တယ်ဆိုတဲ့ဟာရည်ရွယ်ချက်မရှိရည်မှန်းချက်မရှိဘဲနဲ့ပန်းတိုင်မသိဘဲနဲ့တော့အလုပ်တစ်ခုကိုမလုပ်ကြနဲ့ရည်ရွယ်ချက်လည်းမရှိရည်မှန်းချက်လည်းမရှိဘူးเนาะပန်းတိုင်လည်းမသိဘဲနဲ့တော့တော်လန်ရေးမလုပ်နဲ့ငါတို့ကစစ်အာဏာရှင်စနစ်အမြင့်ပြတ်တွန်းလှန်ရေးဆိုလို့ရှိရင်စစ်အာဏာရှင်နဲ့ပတ်သက်ခဲ့တဲ့ဆက်သွယ်ခဲ့တဲ့လူတွေအကုန်လုံးเนาะမတုတ်တင်မရှင်းလင်းမဲနဲ့ပညာပေးလို့ရတဲ့အရာတွေတင်ပေးမယ်တင်ပေးမယ်မတန့်တင်ပေးမယ်တွန်းလှန်ရေးကအဲ့လိုလုပ်လို့မရဘူးတွန်းလှန်ရေးဆိုတာအစင်တန်းရှိတယ်တိတ်ခါရှိတယ်သူ့ဂုံပုတ်ရှိတယ်တွန်းလှန်ရေးကเนาะသူ့ရဲ့ဂုံပုတ်နဲ့သူ့ရဲ့အစင်တန်းနဲ့ရှိပြီးသားအဲ့ဒီအပေါ်မှာလိုက်ပြီးတော့တွန်းလှန်ရေးကိုအယောင်မဖြတ်နဲ့မြန်မာနိုင်ငံကတော်လှန်ရေးဆိုလို့ရှိရင်အားလုံးပါသွားမယ်တိုင်းရင်းသားတွေကလည်းလက်နက်ကိုင်တော်လှန်နေတာပဲတိုင်းရင်းသားဒေသတွေမှာမင်းမဲဆရိုက်ဆန်ဆန်ဘရောမမလုပ်ဘူးလုပ်လို့လည်းမရဘူးသူ့အစ်စ်နဲ့ဆင့်ရှိပြီးသားဂျနီဗာကွန်ဗင်းရှင်းလက်မှတ်ထိုးထားတယ်ရှိတယ်ဟာဆောင်းလာပြောစစ်သုံးပန်းဥပဒေကိုလိုက်နာရတဲ့စီမင်းစည်းကမ်းတွေရှိတယ်လူခွင့်ကိုနားလည်ရတဲ့စီမင်းစည်းကမ်းတွေရှိတယ်အဲ့ဒီတော့မဟုတ်လို့လုပ်လို့မရဘူးလူအဖွဲ့အစည်းတခုဆိုတာငါတို့ကတော့လူအဖွဲ့အစည်းပဲငါတို့ကလည်းလက်နက်ကိုင်ထားတာပဲငါတို့ကလည်းယူနီဖောင်းဝတ်ထားတာပဲငါတို့ကလည်းဘတ်တစိတ်တက်ထားတာပဲဆိုယုံနဲ့တော်လှန်ရေးမဖြစ်ဘူးအာတသက်လုံးမှတာအာအဓိကချက်ပဲအဲတော်လန်ရေးကိုတော်လန်ရေးနဲ့တူအောင်လုပ်မယ်ဆိုရင်တော်လန်ရေးရဲ့စီမင်းစည်းကမ်းဂုံပုတ်တွေတိုင်းနိုင်ငံမှာစီမင်းစည်းကမ်းဥပဒေတွေရှိတယ်။သေချာလိလာတော်လန်ရေးသမားဆိုတာနိုင်ငံရေးသမားနဲ့မတူဘူး။နိုင်ငံရေးသမားကနေတော်လန်ရေးသမားဖြစ်သွားရင်လေအဲတော်လန်ရေးသမားတွေအားလုံးကပျက်စီးရပျက်စီးကြောင်း80ရာခိုင်နှုန်းလောက်ရောက်သွားတယ်။ဒါဆိုတော့နိုင်ငံရေးဆိုတာကစင်းလဲတယ်ကောက်ကျစ်တယ်ကစားကွက်မျိုးစုံတုံးရတယ်။တော်လန်ရေးမှာကအမှုပညာဆန်ရတယ်လက်နက်ကင်တော်လန်ကြီးကအမှုပညာဆန်ဆန်လောက်ကတယ်ပရိရရှိတယ်ဒါပေမဲ့မိမလို့မိမရမဟုတ်ဘူးရန်သူကိုဘလို့အသာစီးယူမလဲဆိုတဲ့ပြရုပ်တခုပဲရှိတယ်အဲ့တော့ရန်သူကိုအသာစီးယူတဲ့နေရာမှာအဲ့တော့ကျွန်တော်တို့ကရန်သူကိုအသာစီးယူမယ်ဆိုတဲ့နေရာမှာเนาะအဲ့ဒီ lobby တွေကြောက်တော်လန်ကြီးကစောက်ပြတ်တာ